အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ ID စုဝ channel ကနေရကြိုဆိုပါရစေ video မစတဲ့ငယ်မှာကျွန်တော်ရဲ့ channel လေးကိုဒီကောင်လေးကို subscribe လေးတစ်ချက်လောက်နှိပ်ပြီးသွားပေးကြပါလို့တောင်းဆိုပါရစေ subscribe လေးနှိပ်ပြီးတော့ကျွန်တော်တင်တဲ့ video တစ်တွေတိုင်းကိုနီးပညာတွေတိုင်းကိုတကယ်ချင်းတို့ကျွန်တော်တင်တိုင်းအချက်ပြအောင်သိအောင်လို့လေ့လာလို့ရအောင်ဒီဘေးနားခေါင်းလောင်းလေးကိုတစ်ချက်နှိပ်ပါပါတို့လေးနှိပ်လိုက်ပါပြီးသွားရင်တော့ကျွန်တော်တင်တဲ့ဗီဒီယိုလေးကိုကြိုက်နှစ်တက်တယ်ဆိုရင်တော့ like share subscribe တွေလည်းလုပ်ပေးလို့ရပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ခုပြောပြပေးမှာတော့မိမိတို့ရဲ့ဖုန်းမှာဇော်ဂျီရော Unicode ရောနှစ်မျိုးလုံးထက်တွင်တဲ့နည်းလေးကိုကျွန်တော်ခုပြောပြရမှာဖြစ်ပါတယ်ဒီမှာခုကျွန်တော်ထည့်ထားတာတော့ဖုန်းမှာဇော်ဂျီထရန်ရကြောင့် Unicode စာလေးကိုဖတ်လို့မရဘူးဖြစ်နေတယ်။အဲတော့ကျွန်တော်တို့နှစ်မျိုးလုံးဖတ်လို့ရအောင်လို့ Unicode ဟောစောကြီးရောနှစ်ခုထည့်သွင်းနည်းလေးကိုကျွန်တော်ဟိုပြောပြရမှာဖြစ်ပါတယ်။ဒီမှာ Unicode စာဆိုရင်တော့ကျွန်တော်တို့ဒီမှာမြင်ရတဲ့အတိုင်းပဲဒီလိုမျိုးဖတ်မရဘူးစောကြီးစာပဲဖတ်ရတဲ့အခုချိန်မှာဒါကိုကျွန်တော် Unicode ရောစောကြီးရောနှစ်ခုလုံးကိုဒီမှာဖတ်လို့ရအောင်အဲ့လိုထည့်သွင်းနည်းလေးကိုကျွန်တော်ခုပြောပြပေးမှာဖြစ်ပါတယ်အရင်ဆုံးကြီးမိမိတို့ရဲ့ဖုန်းစတင်တဲ့ကိုဝင်ပါပြီးရင်ဒီလမ်းဝေးထဲကိုဝင်လိုက်ပါပြန်ဒီကောင်လေးတွေဝင်လိုက်ပါဒီမှာစောကြီးပြောင်းထားတဲ့ဆိုရင်ကျွန်တော်တို့တွေကဒီကောင်လေးတွေကိုရှက်ဝင်လိုက်ပါဒီမှာကျွန်တော်တို့ရအင်္ဂလိပ်ကိုတစ်ချက်ကျွန်တော်ရွေးပေးရမှာဖြစ်ပါတယ်ဒီမှာအင်္ဂလိပ်တွေ့ဆိုအင်္ဂလိပ်ကိုကျွန်တော်ယူလိုက်ပြီပြီးရောင်းရင်ကျွန်တော်တို့ဒီကောင်အင်္ဂလိပ်ယူပြီး United States ဆိုတဲ့ကောင်လေးကိုကျွန်တော်တို့ထပ်ယူလိုက်မယ် Okay ဒီလိုပေါ်လာပြီဆိုရင်ဒီကောင်လေးနှိပ်လိုက်မယ် Okay ဒါဆိုရင်အင်္ဂလိပ်ကျွန်တော်ထားလိုက်ပြီအင်္ဂလိပ်ထားပြီးရောင်းရင်ကျွန်တော်ဖိဘော့ကိုကျွန်တော်တစ်ချက်ပြန်ဝင်ကြည့်မယ်ဒါဆိုရင်ဒီမှာ Unicode ရေးထားတဲ့ကောင်လေးဆိုရင်ဖတ်မရသေးဘူး။စောကြီးပဲဖတ်ရသေးတယ်။ Unicode ဖတ်မရသေးဘူး။အဲတော့ကျွန်တော်တို့ရ Unicode ကိုစောကြီးရောနှစ်ခုလုံးထည့်လို့ရအောင် Play Store တစ်ချက်သွားမယ်။ Play Store မှာကျွန်တော် Zapper ကိုကျွန်တော်အရင်ဆုံး download ဆွဲရမှာဖြစ်ပါလေ။အရင်ဆုံးကြီးကျွန်တော်တို့ Zapper ကိုရေးမယ်။ဒါမှပေါ်လာပါကြီးဇဖောက်ဒီကောင်လေးပဲ Okay ဇဖောက်ကိုကျွန်တော်ဒေါင်းလောထည့်မယ
โอเคซัพพอร์ตဝင်လာပြီဆိုရင်ကျွန်တော်ဒီซัพพอร์ตလေးတွေကိုကျွန်တော်တစ်ချက်ဝင်မယ်ဒီပေါ်လာရင်တော့ဒီအလောင်းမဲ့တစ်ချက်နှိပ်လိုက်ပါပြီးတော့ရင်ဒီစပောက်တွေဝင်ပြီးရင်ဒီမြန်မာစုံတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါပြီးတော့ရင် Unicode ကိုကျွန်တော်တို့အရင်ဆုံးထည့်သွင်းရမှာဖြစ်ပါတယ်ကျွန်တော်ကတော့ Unicode ဟုတ်တရားကတော့မှန်တဲ့ဖောင်းစတိုင်လေးကိုကျိုင်းတဲ့ဟာလေးတခုကျွန်တော်ကတော့ထည့်သွင်းมาဖြစ်ပါတယ်တကယ်ချင်းတော့ကျိုင်းတဲ့စတိုင်လေးကိုထည့်มาထည့်သွင်းมาကျွန်တော်ကတော့ဒီကောင်လေးကိုထည့်သွင်းมาဖြစ်ပါတယ်ဒီကောင်လေးကဖောင်းစတိုင်လေးရောလဲကျိုင်းတဲ့အတွက်ဖောင်းစတိုင်လေးရဲ့ကျိုင်းတယ်ပြီးတော့ Unicode လည်းဒီကောင်လေးကတရားရံကတော့မှန်တယ်နာဒီလိုပေါ်လာဒီနဲ့နောက်ဆုံးလိုက်ပါပြီးရင်ဒီ download ဆိုတာလေးကိုဒီလိုဖြစ်သွားရင်ဒီလို download ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခဏဆောပါ Okay download ပြီးသွားရင်ကျွန်တော်တို့အကောင့်ကိုဒီဘက်ဘာတန်းလေးတွေကိုကျွန်တော်အပေါ်ဘာတန်းလေးတွေကိုဒီဘက်အဆုံဆုံးဒီကိုကျွန်တော်ရွှေ့ရမှာဖြစ်ပါတယ်ဒီရုပ်စာလေးထိတွားလိုက်ပါဒီမှာခုနမိမိတောင်းလာတဲ့ဟာလေးဖြစ်ပါတယ်ဒီမှာဒီကောင်လေးအကောင်လေးကိုတစ်ချက်နှိပ်လိုက်ပါပြီးရောရင်ကျွန်တော်တို့ဒီကောင်လေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်အမှန်ဒီမှာဆိုရင်မိမိကထည့်သွင်းခြင်းနဲ့ဖုန်းတွေမျိုးစားလိုက်မှာပေါ်ပါတယ်ဒီမှာ Samsung တို့ဟာဝေး vivo oppo အကုန်လုံးဒီမှာရှိပါတယ်ကျွန်တော်ကတော့ Samsung ထည့်သွင်းมาဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ကတော့ Samsung ဖုန်းနဲ့ပြတာဖြစ်နေတဲ့အတွက်ကြောင့်ဒီ Samsung ကိုကျွန်တော်နှိပ်ပါမယ် Samsung နှိပ်ပြီးရင်ဒီမှာကိုယ့်ရဲ့ဖုန်းဘာရှင်းအလိုက်သူပြပါတယ်ကျွန်တော်ကတော့8.10ဒီကောင်ဖြစ်နေတဲ့အတွက်ကြောင့်ဒီကောင်ရွေးပါတယ်တကယ်ချင်းတော့ကိုယ့်ရဲ့ဖုန်းဘာရှင်းကိုဒီမှာအစင်လိုက်လीရွေးရော့ထည့်ပါပြီးရောရင်တို့ပေါ်လိုက်အရင် OK ကိုနှိပ်ပါဒီဘောလိုင်းမှာဒီကောင်လေးကိုချက်နှိပ်လိုက်ပါ။ညာဒီကောင်လေးကိုဖွင့်ပြီးလိုက်ပါ။ဒီကောင်လေးကိုနှိပ်ရော့။ပြီးရင်နည်းနည်းဘန်နဲ့ပြန်ဆော့။ပြီးရင်ဖုန်းထဲကို install လုပ်လိုက်ပါ။ဒီကောင်ပြီးရင်ကျွန်တော်တို့ဒီစတင်တဲ့ကိုကျွန်တော်တစ်ချက်သွားရသက်ကြည့်ရမယ်ဒီဖောက်ကိုဒီဖျက်ပြန်ထားမယ်ဖုန်းစတင်ထဲမှာဆိုရင်ကျွန်တော်ဖောက်စတိုင်ထဲနေရကျွန်တော်တက်ဝင်ပြောင်းပြရမယ်ဒီကောင်လေးထဲကိုရှက်ဝင်လိုက်ပါဒီမှာပြီးရင်ဒီကောင်လေးထဲကိုရှက်ဝင်လိုက်ပါဒီမှာအောက်မှာကျွန်တော်ချက်ကြည့်မယ်ရင်သုံးကြီးဖောက်စတိုင်မတွင်းခင်ဒီ Samsung ဖောက်လေးကိုဒီကောင်လေးကိုအရင်ဆုံးကြီးဒေါင်းထားဖို့လိုပါတယ်။အကောင်လေးကဘာမှဒေါင်းရမှာမရှိဘူး။ဒါဖုန်းထဲမှာပဲဒေါင်းလို့ရပါတယ်။ဒီ download ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ။အဲဒီ Samsung ဖောက်လေးမရှိတဲ့အခါကျရင်ဟိုတခြားဖောက်လေးမထည့်ခင်ဒီနေရာလေးမှာဒီ Samsung ဖောက်ဆိုတာရှိပါတယ်။အကောင်လေးအရင်ဆုံးထည့်ဒီမှာအကောင်လေးရှိပါသေးတယ်ဆိုရင်ခုနဝင်တဲ့ကောင်ကျွန်တော်ကြည့်မယ်။ဒီမှာခုနကတော့ထည့်သွင်းတဲ့ power ဒီထဲမဝင်သေးဘူးဒါဆိုရင်ကျွန်တော်တို့လေဖုန်းကို reset ချပြရမှာဖြစ်ပါတယ်ဖုန်းကိုဒီအရင်လောက်ပြီးတော့ပြောရင်ဒီလိုပေါ်လာဒီ reset ဆိုတဲ့အကောင့်လေးကိုကျွန်တော်နှဲ့ရ reset ချရဖုန်းပြန်ပွင့်လာတဲ့အခါကျရင်ဒီထဲပြန်ဝင်ရမှာဖြစ်ပါတယ်ဟိုကျွန်တော် reset ခုန reset ချလို့ပြန်တက်လာပြီဆိုရင်ဒီ setting တွေကိုကျွန်တော်တစ်ချက်ပြန်ဝင်မယ်ပြီးရင်ကောင်လေးတွေကိုပြန်ဝင်မယ်ပြီးတော့ကျွန်တော်တို့ဒီဖောက်ဆောင်တွေကိုကျွန်တော်တို့တစ်ချက်ပြန်ဝင်မယ်ပြီးတော့ခုနကကျွန်တော်ထည့်သွင်းတာ ਨੇ ဒီမှာဖောက်ပေါ်လာပါပြီဒီမှာ pressure ချမှတူတာပေါ်လာဖြစ်ပါတယ်ဒီ
ဟောမှန်ချက်ပြီးပြီးဒီဒုံးတစ်ချက်နှိပ်တယ်ပါโอเคဒါဆိုရင်တော့ Unicode ထည့်သွင်းလိုက်ပါကြီးဒါပေမဲ့တစ်ချက်ကျွန်တော်တို့တပြင်ကြည့်အောင်စောကြီးရောပေါ်လားမပေါ်ဘူးလားဆိုတာ Unicode သားထည့်သွင်းနေတဲ့အတွက်ကြောင့်စောကြီးစာတွေကိုကျွန်တော်တို့ပြန်ဖတ်ကြည့်မယ်စာရပြီလည်းမရတာကြီးပါဘုရားနေပြသူတို့စောကြီးစာတွေကြတော့ကျွန်တော်တို့ဒီမှာမရသေးဘူးဇောကြီးစားလေးကျွန်တော်တို့မရသေးတဲ့ကြောင့်ကျွန်တော်ဇောကြီးရော unicorn နှစ်ခုလုံးထည့်လို့ရအောင်ကျွန်တော်တို့ဖောက်လေးတစ်ခုတော့ကျွန်တော်လိုတယ်အကောင့်လေးကြတော့ကျွန်တော်တို့ဇောဒီဆိုတဲ့ဖောက်လေးကျွန်တော်လိုတယ်အဲ့ဖောက်လေးကိုကျွန်တော်တို့ဒီဖောက်နှစ်ခုပူးပြီးတော့ထည့်ပြရမှာဖြစ်ပါတယ်ဒီဖောက်လေးတွေလို့ပါတယ်အမှန်နဲ့ဒီကောင်လေးတွေဒီဖောက်လေးဒီဇော်ဒီဆိုတဲ့ဖောက်လေးတွေကကြတော့ဇော်ကြီးကြတော့80ရာခိုင်နှုန်းလောက်ကိုအမှန်သူပြပြီး Unicode ကစားတော့100ရာခိုင်နှုန်းကိုအမှန်သူပြပြီးပါတယ်ဒီဖောက်လေးနှစ်ခုကြတော့ကျွန်တော်ဗီဒီယိုကျွန်တော်ရဲ့ YouTube Channel ရဲ့ဗီဒီယိုအောက်မှာကျွန်တော် download link လေးကျွန်တော်ပေးมาဖြစ်ပါတယ်ဒီဖောက်လေးနှစ်ခုကိုကျွန်တော်အရင်ဆုံးဒီကောင်လေးကိုကျွန်တော်ယူရမယ်ဒီကောင်လေးယူရရောကျွန်တော်တို့ဒီအဲဖောက်လေးနှစ်ခုတကယ်လို့တကယ်ချင်းတို့လည်းတောင်းပြီးဆိုရင် copy ယူပါ copy ယူပြီးကျွန်တော်တို့ဒီစားဖောက်ထဲဝင်ပါပြီးဒီထဲဝင်ပါဝင်ပြီးကျွန်တော်ဒီထဲကိုဒီကောင်လေးကိုကျွန်တော်တို့နှိပ်ရကျွန်တော်ချလိုက်မယ်ဒါဆိုရင်ဒီစားပေါက်တွေကိုဒီကောင်လေးဝင်သွားပြီပြီးရင်ပန်းနဲ့ပြန်ထွက်မယ်ကျွန်တော်ပြန်ထွက်မယ်အဲတော့ကျွန်တော်ပြန်ထွက်ပြီးရင်ကျွန်တော်ဒီစားပေါက်တွေကိုကျွန်တော်ပြန်ဝင်ရမှာဖြစ်ပါတယ်စော်ကြီးနဲ့ unicorn နဲ့နှစ်ခုကိုပူးတွဲရသုံးမှဖြစ်နေတဲ့ကြောင့်ကျွန်တော်နှစ်ခုပူးအောင်ကျွန်တော်လောက်ရမယ်ဖုံးနဲ့ထည့်သွင်းရမယ်ပြီးရင်အပေါင်းအပေါ်ဗားရန်လေးတွေစားလေးတွေကိုဒီဘက်အစွန်ဆုံးလေးရအောင်ခုနလိုမျိုးလေးအနေလေးပြန်ရအောင်ကျွန်တော်ပြန်လာမယ်နေလက်ပြီးခုနထည့်သွင်းတဲ့ဒီမှာ sorry keyboard ဒီမှာကျွန်တော်ဝင်လာပါကြီးဒီမှာဒီနှစ်ခုဒီမှာကြိုင်းတဲ့တစ်ခုကိုကျွန်တော်ထည့်မယ်ကျွန်တော်တော့ဒီကောင်လေးကိုကျွန်တော်ထည့်မယ်အဲ့ဒီနှစ်ခုတွေကကြိုင်းတဲ့တစ်ခုကိုကြိုင်းတဲ့တန်တဲ့ဟာကိုထည့်ရပါတယ်ဒါလေးကိုဒီကောင်လေးကိုဒီတိုင်းတစ်ချက်နှိပ်ပြီးဒီလိုလေးပြန်ပေါ်လာမယ်။ဟောပေါ်လာပြီဆိုရင်ကျွန်တော်တို့ဒီကောင်လေးပဲတစ်ချက်ပြန်နှိပ်မယ်။ပြီးတော့ရင်ကျွန်တော်တို့ဒီမှာဖုံးခုနကျွန်တော်ပြောလို့ပဲဖုံးအလိုက်ကိုဖုံးနဲ့ဘာဖုံးနဲ့အိုးဘိုးဆိုအိုးဘို့ဟာဝေးဆိုဟာဝေးဖီဘိုးဆိုဖီဘို့ကျွန်တော်ကစံဆောင်ဖြစ်နေတဲ့ကြောင့်စံဆောင်ကိုရွေးရပါမယ်။စံဆောင်နေဆိုရင်စံဆောင်ကိုရွေးလိုက်ပါ။နှိပ်လိုက်ပါ။ဒီမှာတော့ဖုံးဘာချင်းမိမိရဲ့ဘာချင်းကဘလောက်လဲဆိုတာကြည့်ရပါမယ်ဒီမိမိရဲ့ဘာချင်းအလိုက်ရွေးပြရပါမယ်ကျွန်တော်ကတော့ 8y10 ဖြစ်နေတော့ကြောင့်ဒီကောင်လေးရွေးရထည့်ရပါမယ်ပြီးရင်အကောင်လေးနှိပ်မယ်ပြီးရင်ဒီလိုပေါ်လာ okay နှိပ်ပါပြီးရင်ဒီကောင် install ထည့်မယ် okay ဒါပြန် pause line နဲ့ဟိုသူပြန်သွားခိုင်းမယ်ဒီကောင်ဝင်သေးဘူးကျွန်တော်ဖုန်း reset ပြန်ချပြရပါမယ်အဲ့လိုမျိုး pause time နဲ့မှမဝင်သေးဘူးဆိုရင်ထည့်ပြတာနဲ့ကျွန်တော် back key နဲ့ back key နဲ့ပြန်ထွက်မယ် pause time နဲ့မှမိမိတို့ရဲ့ဖုန်းဘာချင်းကိုမသိဆိုရင်ဖုန်း setting ထဲကိုဝင်ပါပြီးရင်ဟိုအောက်ဆုံးဒီသွားပါဒီ inbox ဆိုတဲ့ဟာကိုကျွန်တော်တို့ about ထဲဝင်ပါပြီးရင်ကျွန်တော်ဒီမှာဒီကောင်လေးကိုအပေါ်လေးချက်ဆွဲတယ်ပြီးရင်ဒီကောင်လေးတစ်ချက်နှိပ်ဖုံးပါချင်းဘယ်လောက်လဲဆိုကြည့်ရအောင်ဒ
ဒါဆိုမိမိရဲ့ဖုန်းဘာရှင်ကဒီမှာကျွန်တော်ဖုန်းဘာရှင်ကတော့8510ဖြစ်နေတဲ့ကြောင်းကျွန်တော်ခုန8510ကိုယူရပါတယ်ငွေရင်းတို့ဖုန်းလဲဘာရှင်မသိဆိုရင်ဒီနည်းလမ်းလေးဝင်ကြည့်ပါဖုန်းဘာရှင်တွေကိုပြီးရင်ဒီကောင်ထည့်ပြီးဆိုတော့ဇာတ်ချဖို့လိုပါတယ်ဖုန်းကိုဇာတ်ပြန်ချမယ်ဒီကောင်နှိပ်ရောဒီဇာတ်အလျားဟာကိုကျွန်တော်ဇာတ်ချရောပြန်ပွင့်လိုက်ရင်ဖောက်ပြန်ချင်းရမှာဖြစ်ကျွန်တော်တို့ခုနဇာတ်ဖောက်ထည့်ပြီးတော့ဖောက်မပေါ်လို့ browser ချပြီးတော့ကျွန်တော်အခုဖုန်းပြန်ပွင့်လာပြီဆိုရင်ကျွန်တော်တို့ setting တွေကိုကျွန်တော်တစ်ချက်ပြန်ဝင်ရပါမယ် setting တွေမဟုတ်ရင်ကျွန်တော် Facebook ကိုတစ်ချက်တက်ကြည့်ပြပါမယ် Zoggy Unicode ပဲထည့်တာနဲ့အတွက်ကြောင့် Zoggy စာတွေဆိုရင်ဒီမှာမမှန်ပါဘူးကြည့်ပါမမှန်ပါဘူးခဏနေအဲ့စာကျွန်တော်ပြန်ဖတ်ပြပါမယ် Unicode ရော Zoggy စာရောပြီးရင်ကျွန်တော်တို့ဒီ setting တွေကိုပြန်ဝင်မယ်ဒီအရင်ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တစ်ချက်ပြန်ဝင်မယ်ပြီးရင်ဒီမှာဖောက်ဆုံးဆုံးတဲ့ဟာလေးတွေကိုကျွန်တော်တစ်ချက်ပြန်ဝင်ပါပြီးရင်ခုနဇော်ဂျီနဲ့ယူနီကောင်းနဲ့နှစ်ခုပေါင်းတာနဲ့ဟာကိုကျွန်တော်တစ်ပြန်ကြည့်မယ်ဒီကောင်မှာဒီကောင်တော့ဇော်ဂျီနဲ့ယူနီကောင်းနဲ့နှစ်ခုပေါင်းတာနဲ့ဟာပါဒီကောင်တော့နှစ်ခုလုံးဖတ်လို့ရအောင်လုပ်ထားတဲ့ကောင်ဒီကောင်အမှန်ကြီးပြီးဟုတ်မှန်ကြီးပြရဒီကောင်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါ Okay ဒါဆိုရင်တော့စောကြီးရောယူနီကောင်းနှစ်ခုရပါပြီဒီမှာဖောက်စတိုင်မှာသေးနေတဲ့တူတွေဆိုရင်ဖောက်စတိုင်นี่ဒီလိုဆက်လုံးလေးနည်းနည်းကြီးကျင်နေဆိုရင်ဒီကောင်လေးတဲ့ပြန်လာဆက်လုံးကြီးကျင်နေဆိုရင်ဒီမှာတူဒီဘာရန်လေးနှစ်ခုရှိတယ်အဲ့မှာစလုံးကိုအကြီးကြီးညှိလို့ရပါတယ်မသိသေးတဲ့တူတွေတော့ဒါကျွန်တော်ပြောပြတာဖြစ်ပါတယ်ပြီးတော့ရင်ဒီမှာစလုံးသေးခြင်းနဲ့ဒါစလုံးကြီးအောက်ကဘာရန်ကမှဒီဘက်အထိညှိပြီးတော့ရင်စလုံးအနေထားကိုကြီးခြင်းနဲ့စလုံးအနေထားရပြီဆိုရင်ဘောကဒွန်းဆိုတာလေးတစ်ချက်ပြန်နှိပ်ပါ Okay ဒီမှာစလုံးကြီးပါဗျာကျွန်တော်ဇော်ကြီးရော Unicorn ကိုထည့်ပြီးဆိုတော့ကျွန်တော်ဖေဖို့ထဲကိုကျွန်တော်တစ်ချက်ပြန်ဝင်ချင်မယ်ခုနကဇော်ဂျီစာနဲ့ယူနီကုပ်စာတွေကိုကျွန်တော်ပြန်ဖတ်မယ်ဒီမှာဖတ်လို့ရပါပါခင်ဗျာဒီမှာဒါကတော့ယူနီကုပ်စာတွေတရားငွေတော့မှန်တယ်ဇော်ဂျီစာတွေကျွန်တော်ယူပြန်ရောဖတ်ပြပါမယ်ဇော်ဂျီဒီမှာခုနကစာတွေအကုန်လုံးဖတ်လို့ရပါပါဇော်ဂျီရောယူနီကုပ်ရောဒီမှာကြည့်ပါဒီမှာအကုန်လုံးဖတ်လို့ရတယ်ဇော်ဂျီရောယူနီဘောဒါနှစ်ခုလုံးကိုတစ်ခါတည်းထည့်သွင်းနေနေဖြစ်ပါတယ်ဒီမှာကြည့်ပါအပေါ်မှာယူနီကုန်းနဲ့ရေးတဲ့စာပါဒီမှာဒီစာတွေရတာဒါယူနီကုန်းနဲ့ရေးတဲ့စာတွေပါဒါဖတ်လို့ရဒီမှာအောက်မှာသူဇော်ဂျီနဲ့လည်းသူပြန်ပြီးထားတယ်ဒီမှာစာဒီမှာဇော်ဂျီတို့သူရေးရောဒီအောက်ကဇော်ဂျီစာပါစောကြီးစာကိုလည်းဒီမှာကြည့်အဲ့လိုမျိုးကျွန်တော်တို့လေဖတ်လို့ရပါတယ်ဒီစောကြီးရောဒီမှာလေဘင်းရတင်ထားတဲ့တင်းဆိုရင်အပေါ်ကဆိုရင်ယူနီကုန်းနဲ့ရေးကြတာအကုန်လုံးကိုဒီတိုင်းစာမှန်တယ်အောက်မှာဆိုရင်လည်းဒီမှာကြည့်ပါဒီမှာစောကြီးနဲ့ရေးထားတဲ့ဟာတွေရောဒီလိုပဲအကုန်လုံးကိုဖတ်လို့ရပါတယ်ဒါစောကြီးရောယူနီကုန်းရောနောက်ခုလုံးထည့်သွင်းတဲ့နည်းလေးဖြစ်ပါတယ်မိမိရဲ့ဖုန်းမှာကျွန်တော်အခုပြပြီးနေတိုင်းလေးလုပ်မယ်ဆိုရင်တော့တငငချင်းတို့အားလုံးလည်းစောကြီးရောယူနီကောရောမိမိဖုန်းမှာထည့်သွင်းတဲ့နည်းကိုအားလုံးပဲအသိပြပါသေးတို့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နှစ်တက်တယ်ဆိုရင် Like Share Subscribe တွေလုပ်ပေးကြပါဦးလို့ထပ်ပြီးတော့တောင်းဆိုပါတယ်